Alors, tu n'as eu chez la lettre matin de la famille. Chez nous, après une chancanité, on est dans cette chocane et puis là, ton zé chez Tifidé. Alors, tu n'as eu bien un Christmas qui est en train de faire et de faire des marais. Non, tu n'as eu bien un Christmas qui est en train de faire des marais. Non, tu n'as eu bien un Christmas qui est en train de faire des marais. Non, tu n'as eu bien un Christmas qui est en train de faire des marais. Non, tu n'as eu bien un Christmas qui est en train de faire des marais. Nala Lundo Ka, Kalilebi, Nazarem Yunai. Dawe Muda Yoda Mishido Luni. Tamia Sound Navy, Machet in Dido, Fedodami Ganyazido, Payada Kendi. Kami de Mangari Lago, Say Lotomui. Todorodami Ganyaga, Marie Mishi, Kami de Mangi Yolani. Jesu Rogo Kanyado Mema. Tea, Mingala Pisidi. Tara Yadi Dine do Shidomui.天地美马的嘎路特捏刷到明个拉西的户表述一马里的托子嘎布加林谁能露门尼莫沃西月一诺色情啊被都多诺色情皮雷米尼户对着神经月尼一高明的满个来马里教育节目新年天地培养的跟谁若那一面那亚比天地不得的的所有月大要加布旁边雷米托大过耶稣米片美亚米土大地个几秒到都疲累米，民众老婆伢一打招呼，婆婆都没见我看下累米，都把大卫伢子不领我，差不了先别的给你都阿背拢米，土土地嘞伢个没有那个什么别无所累米，土伊南岸地嘞双肩么细伢乎表叔伊，马瑞个嘞一亩伢地一百多疲累米呢，啊，今老地要讲呢，么啥啥马乎讲给他们阿边表伊，讲给他们阿嘞。但是呢，我们罗的定义不马在要动物园，民族那边的狗，阿努波罗的定狗乱摸来咪，土张张土但是呢，大的偏的偏一大老虎，可我都没见过看下来咪。就嘛的吧，没有马虎园，可我到定义水没有，这里十八的，不对的的水有园，一股臭拉闻稀鼻，偏的偏真难多，没木多木，不是有表示脸，马里个。真的，他那边种嘛枇杷，过了一次干旱，啊，真的那枇杷是多乎我看你嘛，刚为他们的马里他妈多累的，那要怎么样？刚为面积先怕偏的看，接受这马的，过了先，那个把多个打了要水田个，冬天背吧。过了先，也许可多个打了的多于哪里地势，因你转弯是不样，马上背吧。基督教的古老圣言法，基督教亲们嘛嘞，基督教的耶稣那么嘞，撒比瓦伊，对。那我讲到格里罗嘛，别种的情感拉着比龙格嘞，别个嘞撒比罗，表格嘞，明白吧？那格里罗嘛，别种的情感拉，那就是说，离 Christmas 情感拉个，就那表格就是偏的看，背他嘞，起码从那格里罗，松林经过变来奥美德里亚进去嘞，就是碰到阿边那耶稣基督没话经过变来德里亚，就是说每年不会路会进吧嘞。那么，伊朗话比多来讲嘛，就侬说爸妈对比了训练起来，说也许龙岩的帮助上不一样，俺那爸生下来就包了比多来，对文大家来不讲了，对来训练起来就侬那么生下来偏的，那就侬讲了，包括第一时间来时候，第一切，第六年也搞那个，也许不着没把就第一慢的，除非包括第一来着，偏的跟背他的个地罗，别说你个偏来的第一真偏的，哎，你看那边就侬说龙岩不讲话有了，偏的跟伢个地他的个地他的，但比多偏偏的。就那时候，用起锅盖，你来炒了，不要再给他。都搁地边上的呀，我就那时候他妈烧锅烧零食没，啊切，好歹三个人苗林了，就那时候苗林还没清洗的，他们真的嘞，就那时候他妈把我摔烂的呀没，哎，搁地上还他妈别走那没了，摔烂的呀没，以前打我边的地呀比边来悬烂不着别的。我说他妈真的嘞妈，你光看你这，俺那谁吧，高人就偶尔啥，土地上看你这，俺那谁嘛不如一来着，土的开嘛，跟你那的开耶稣可瑞多数了。พยายามจะเห็นกระดิ่งหรอชีวิตเนี่ยดูดีงาดูอาพีบ่งตีรบุเทียนชาเสียจริงอารมณ์อ่ะแต่เนี่ยพี่พยายามจะเห็นท่าอะไรกระดิ่งหรอชีวิตเนี่ยอารมณ์จนเราเริ่มมาพิจารณาไปกับว่าเราก็อิทธิตัวบุญห้องมันอิหูยเลยก็อาเมหูยเลยก็พิจารณาแต่มาเจ้าหน้าบ้าพี่ว่าเลยสุดแต่เขียนชุกเรื่องสุดละแต่เขียนชุกเรื่องลูซาดีคำมีมวยเลยคริสต์มาสชีเลยสุดละแต่เขียนชุกเรื่องกระดิ่งก็ละว่ากันเลยมาอัตยิขันเลยสุดละ Istilah tu lah, lawak lah yang ini. Tapi kami tahu yang macam ni macam siapa yang tahu dia sura. Pada tu lah sura. Tahu lah pihak kita macam cendera macam peta tu macam gadiru asid macam gadiru asid macam tu. Eh gadiru asid macam cendera macam sahulin zebu pide.
ကျွန်တော်တို့ဒီမှာစုံလင်ရုံနဲ့မကဘူးဘာလို့လဲဘုံတော်ထင်ရှားဆိုနေရပြီကျွန်တော်တို့ဒီမှာစုံလင်နေတယ်သူများတွေ့တော်ဘူးပြည်တယ်သခင်ယေရှုခရစ်တော်ဘာလို့လောကကိုကြွားလာလဲဘုရားတခင်ပေးထားတဲ့ငါတို့ကတိတော်ကျွန်တော်တို့ဒီမှာစုံလင်ပြီးတော့အဲ့တော့သူများတွေ့တော်ဘူးပြည်တယ်လောကကြီးတွေ့တော်ဘူးပြည်တယ်ဒါကိုဒီကနေ့ပြန်ပြီးတတိယဖို့ရှိတယ်အယေရှုခရစ်တော်ရောကလာမင်းတို့ပြည်တဲ့ပေးလို
ဒီအချိန်ကာလကကျွန်တော်တို့ယေရှုခရစ်တော်၌ကျွန်တော်တို့ဂတိကိုဖျားသိမ်းပေးတဲ့ဂတိကအလုံးစုံလင်ဖို့ရန်အတွက်ဖျားသခင်ကပေးလာတဲ့ဂတိတော်ဆိုတဲ့အကြောင်းမကောင်းတဲ့အရာတစ်ခုမှမပါနိုင်ဘူးဖျားသခင်ကပြီးကောင်းစဉ်မြေကြီးရှင်ကောင်းစဉ်ရွှေငါးပိုင်နဲ့ငွေငါးပိုင်နဲ့ဖျားဟဲ့လားဒီအကုန်လုံးဖန်ဆင်းထားတဲ့ဖျားကျွန်တော်တို့လိုအပ်တာတစ်ခုကိုနော်ဟိုလိုက်ရှာပြီးပေးရမယ
ဒီကနေ့ဒီနေ့ကျွန်တော်တို့ဘုရားသခင်ကိုပြန်ပြီးတော့ဆုတောင်းတာပါဗျာ။မဟုတ်ဘူးမဟုတ်ကျွန်တော်မရှိသေးဘူး။အဲ့ဒါကဘုရားသခင်အချိန်မတန်သေးလို့ပဲဖြစ်နေတယ်။ဘုရားသခင်ကျွန်တော်တို့ပေးကြည်ကျွန်တော်တို့လိုအပ်တာကိုနှုတ်တော်တော်တခွန်းနဲ့ပေးလဲလို့ရတယ်။ဖက်ရှာနေစရာမလိုဘူး။နော်။ဘုရားရှာတယ်၊ဘုရားရှာမယ်ဘုရားမျိုးဘုရားသခင်အကုန်လုံးသူစီရလာတာဖြစ်တယ်။အဲ့ဒါကြောင့်
이리 와라 주야다. 간이 있지 마. 우리 예를 들어 도도도 앞에 래. 얼른 찜야위 포타이도 그리냐고 나로 나이 앞에로 무비. 아짱무가 토 그리로 나고 아미뷰위 땐도디 로기 땀마친 아니 아제네 깬로 드피 피아바가디고 사산야도두 피자미 아짱디. 야당이 저러러 그리로 비래. 아니 그리로 아미뷰위 바피나이네 서로 로기 아니 아제네 깬로 나이네. တဏှာနဲ့ကင်းလွတ်နိုင်တယ်ပြောချင်တာခုနလောကီတမတ်ချင်းတော်တော်ဒီလောကမှာတိုက်ခိုက်နေလို့ပြောတယ်အဲ့တော့ဒီဂတိတော်ကိုတည်ခြင်းအပြင်ကျွန်တော်တို့ဒီတမတ်ချင်းရတယ်ကင်းလို့ဒီလောကီတမတ်ချင်းအညစ်အကျင်းနဲ့ကင်းစင်အောင်ဘုရားသခင်ပြုတ်ဝေးမယ်လို့ပြောတာဖြစ်တယ်အဲ့ဒီကနေ့လောကီအညစ်အကျင်းတော်ကင်းစင်နေပါတယ်ကျွန်တော်အဲ့လိုပဲရုံးတယ်เนาะဒီမှာရှိနေတဲ့ခရစ်တော်ယုံကြည်သောညီကိုမော
မလုတ်ပဲနေခြင်း ਨੇ ဟာကိုတော်မကြိုက်တဲ့အလုပ်ဆိုကျွန်တော်မလုပ်ချင်ဘူးဒါပေမဲ့အားလုံးသိပါတော့ကျွန်တော်ကိုတော်မကြိုက်တဲ့အလုပ်ကလေးကိုနည်းနည်းမို့နည်းနည်းပါလားကျွန်တော်ခိုးခိုးပြီးစိုးရတယ်ကျွန်တော်ဆိုရင်ဟာဟာအဲ့တော့တချို့ကျတော့လဲပေါ်ပေါ်တင်တင်ကြောင်းတင်စိုးတယ်ဟလားဒါပေမဲ့ဘလို့ပဲကျွန်တော်လေးကျွန်တော်ယုံကြည်တယ်ခရစ်တော်တည်ပြီးသားဘုရားသားသမီးတွေအားလုံးကိုတော်အလိုတော်ကိုလိုက်ချင်ကြပါပဲလောကီငြိမ်းချမ်းတဲ့ကင်းစင်ချင်ပါပဲကင်းစင်ချင်ရင်ကျွန်တော်တို့ဘာတွေတည်တာလို့လဲဆိုတော့ဘုရားသခင်ပါကတိတော်ရှိနေတယ်အဲ့ကတိတော်လေးကိုအမီးပြူပြီးတော့တို့လောကီညချင်းနဲ့ကင်းစင်နိုင်တယ်။ဒီဖျားတဲ့ပြူပြီးချင်း။အဲ့ဒီချင်းနဲ့ကျွန်တော်တို့ဖျားသခင်ကတိတော်လေးကိုပြန်လဲအောင်းမေပြီးရှင်လန်းရမယ်ချင်းဖြစ်တယ်။နော်။အဲ့တော့ကျွန်တော်တို့ဒီမှာရှိနေတဲ့လူတွေအကြောင်းမျိုးမျိုးကြောင့်စိတ်ညစ်နေနိုင်ပါတယ်။နော်။ရာသီဥတုပြန်မှာ AB တွန်းမှာပူလာလဲခါကြတော့အိမ်နိုင်ချင်းစိတ်ညစ်စရာဖြစ်နိုင်တယ်။ဟဲ့လား။ဒါဆိုရင်စတင်ပြီးတော့နော်။စတင်ပြီးတော့ဆိုတော့စရင်ပေးရတယ်လို့ရှိပြီ။ Okay. Okay. ဒါပေမဲ့ကျွန်တော်တို့အကြောင်းမျိုးမျိုးကြောင့်ဒီထဲမှာပျော်ရွှင်စရာမရှိဘူးလို့လည်းယူဆနေနိုင်ပါတယ်ဟဲ့လား။အသက်ကြီးလာတာနဲ့အများကျွန်တော်တို့ခရစ်စမတ်ကာလကဘာမှမထူးတော့ဘူးเนาะဟိုခရစ်စမတ်ကဒီဇင်ဘာလဆိုတာလေလရည်အများကြီးတက်လာပါเนาะကင်ကိုဆက်ရုံပါကျွန်တော်ဒီဇင်ဘာလဆိုတာအလုံများတယ်လားအလုံပုံများတဲ့ကာလအဲ့တော့ပျော်စရာမတချို့အီးလဲလာပြီလားငယ်တဲ့အချိန်မှာရှိတော့ရေကုန်တယ်လည်းမရှိတော့ငငယ်တော့ခရစ်စမတ်ရောက်လာဆိုအရင်ပျော်ဘူးကောင်းတာဆွေးဒီဇင်ဘာရောက်ပြီလေကျွန်တော်တို့ဟလားကျွန်တော်အဲ့ဒါကြောင့်ကျွန်တော်မြန်မာနိုင်ငံမှာတော့ကျွန်တော်တို့ဆယ်တန်းမှာအကုန်လုံးမထွက်ကြလဲဖြစ်နိုင်တယ်เนาะဆိုတော့ဒီဇင်ဘာရောက်ပြီဆိုတော့ပြင်ပြက်ကဲနေကြစားမချက်တော့ဟလားအရင်ပျော်ဖို့ကောင်းတယ်ရေကုန်တယ်လည်းပြေးဝါနာအမေကျွန်တော်ငယ်တော့အာခရစ်စမတ်ဘာလုပ်လိုက်မလဲတက်ချောင်းလို့လက်ဆောင်လေးရောက်တော့ပျော်ရွှင်လန်းစရာတွေအများကြီးရှိတယ်။နာမည်အသက်ကြီးလာတဲ့နည်းအများကျွန်တော်တို့လောကကြီးကတော်တော်ညင်းငွေစရာကောင်းလာပါတယ်။နော်တာဝန်တွေနဲ့ပဲပြီးလာတယ်။အာဘာလို့ကောင်ဒီညင်းငွေလာတယ်။တော့ပြီးတဲ့ကောင်မစကားရရှိပျော်ရမှာမနေတော်ရမှာနေရတဲ့ဘဝပါဟုတ်လား။အဲ့တော့အဲ့ဒီဆိုလဲသူကိုတော်ရနေရတဲ့နေရာပျော်စရာမကောင်းအဲ့ဒီကောင်မှာခရစ်စမတ်ကာလဆိုတာလဲအများသောဖြင့်လွမ်းဆွချင်းလည်းပဲချင်းကုန်လာတာလူကြီးဖြစ်လာတဲ့ခရစ်စမတ်ကာလလွမ်းချင်းလည်းပဲဆိုင်တော့တယ်ခရစ်စမတ်ကာလရှင်လန်းခြင်းနဲ့ဆိုင်တော့နော်အဲ့ဒါခရစ်စမတ်ချင်းရပါတယ်များသောဖြင့်အလွမ်းဆုတဲ့ခြင်းကိုရေဆောင်းတော့ရတယ်ဒါကလွမ်းဆုတဲ့ခြင်းလေးရမ်းများလာတယ်ဒါကတော့ပဋိတော်ကိုသတိကြပြီးရှင်လန်းအောင်မေ့ပြီးတော့တက်ကြွရမယ့်ခြင်းတစ်ခုဖြစ်ကြအောင်ကျွန်တော်ပြန်သတိပေးချင်တာပဲအဲ့တော့ကျွန်တော်အခုကိုယ်တိုင်ကျွန်တော်ကိုယ်တိုင်လည်းမကြကနာခံစားရတော်ရမှာနေပါပြောရမှာမနေရဟုတ်လားပြောရမှာမနေတော်ရမှာနေရတဲ့ဘဝပါလားအဲ့တော့ကိုယ်ပြောစရာနေရာနဲ့တော်ရနေရာတွေက
ပြောကြတယ်အဲ့ဒီတော့တော်ရတယ်ကိုနေသိနေထိုင်တဲ့နေရာပေါ့နော်။ဟိုမှာလှုပ်လှုပ်အောင်ဟောဒီမှာတော့လာကိုပြောရမှာဒီမှာလည်းငါပြောတာပေါ့။လာကိုဘာလို့ပြောကြကောင်းနေသူတွေရှိတယ်ပြောကြကောင်းနေနေရာတွေရှိတယ်လုံဆောင်မှုတွေရှိတယ်။ဒါမှမနေရပါဘူးအဲ့တော့ပြောကြမကောင်းဆိုတော့ဖြစ်နေနိုင်ပါတယ်။ဒေသနာကျမ်းမှာဘယ်လိုရေးထားလဲဆိုတော့လူတိုင်းနဲ့စားတော့ချင်းကလကောင်းမိမိကြိုးစားအားထုတ်သမျှတော
ကိုပြောနိုင်ဖို့ဘုရားသခင်ကျေးဇူးပြုရင်ဖြစ်နိုင်တယ်လို့ပြောတာကိုလုံးတဲ့နေရာမှာတင်းတော်တဲ့နေရာမှာပျော်နိုင်ဖို့ဘုရားသခင်အခွင့်ရှင်တစ်ထက်တည်းဖြစ်နိုင်တယ်လို့ဘုရားသခင်ကပြောနေတာဖြစ်တယ်အဲ့တော့ကျွန်တော်သတိရပါဘုရားသခင်ကတိတော်ရှိတယ်ဘုရားသခင်ကကျေးဇူးပြုမယ်ဆိုရင်ကျွန်တော်ပျော်တဲ့နေရာနဲ့တော်တဲ့နေရာတစ်ထက်တည်းချနိုင်တယ်ကျွန်တော်မိသားစုနဲ့တူပြောပြောရှင်နေခြ
ောင်လည်းပါတယ်ဘာလဲဆိုတော့တင်တော်တဲ့နေရာမှာပျော်နိုင်ဖို့ရန်ပဲလဲဘုရားသခင်ပြုချင်ပါလားယေရှုပြုချင်တယ်ဘုရားကိုယုံကြည်ခြင်းနဲ့စပါဘာကျန်တာယုံကြည်ခြင်းနဲ့စစေချင်တယ်ယုံကြည်ပြီးတဲ့ကောင်ကအဲ့ဒါကိုကျွန်တော်အသားအနှစ်ကောတွေ့လာရတယ်လက်တွေ့မှာတွေ့လာရတယ်အဲ့တော့ပထမဆုံးယုံကြည်စေခြင်းနဲ့ချက်တစ်ချက်ရှိတယ်ဘာလဲဘုရားသခင်ကသင်တော်တဲ့နေရာနဲ့ပျော်တဲ့နေရာတစ်ထက်တည်းဖြစ်အောင်ပြုပေးနိုင်တော့ဘုရားပဲဘုရားသခင်ယေရှုခရစ်ပြုနေတယ်ယေရှုခရစ်တော်ကြွဆင်းလာကြဗာပြတယ်ကျွန်တော်တို့အဲ့ဒီဂရိတော်ကျွန်တော်တို့ဒီမှာစုံလင်ပြီးလောကသားတွေတွေ့ဆောင်ဖို့တော့ဖြစ်တယ်။အာမင်။အာမင်။ကျွန်တော်အဲ့ဒီဂရိတော်ကျွန်တော်တို့ဒီမှာစုံလင်ပြီးလောကသားတွေတွေ့ဆောင်ဖို့တော့ဖြစ်တယ်။ဟုတ်ပြီ။အဲ့တော့ကျွန်တော်တို့ခုနကဟုတ်လားအခုပတ်ဝန်းကျင်အချိန်ကမိမိကျွန်တော်တို့ချုံနောင်နေတယ်။လောကရာညင်းဝေးစရာကောင်းတော့တာဝန်နဲ့ပြည်နေတာဖြစ်နေတယ်။အဲ့တော့ကျွန်တော်တခုသတိရပါယေရှုတန်ရောက်ပြီးရင်ကျွန်တော်တို့ရဲ့ခရီးကအများနဲ့ဆိတ်လို့ရှာတာ။ဆိတ်လို့ရှာတာ။ဟုတ်လား။အဲ့တော့အရှင်းပါဘုရားသခင်ရဲ့ Okay ဂရိတော်ကဒီလိုရှိတာဟာဒီလိုဆိုင်ညောသားဘောရာအတွက်ကိုပေးမယ်။ဒီလိုမင်းတို့ကထုံရတဲ့ရန်တရားစက်အတွက်ကတော့ဖြစ်စီပဲ။ဟလာမင်းတို့ပြီးတဲ့ကောင်မှာပဝန်းကျောင်းထောက်ပံ့ပေးနေတဲ့သူဖြစ်စီကိုဖြစ်စီပဲ။အော်ဂရိတော်ဒီလိုရှိ။အဲ့ဒီဂရိတော်ငါအသက်တိုင်းမှာဘယ်လိုချင်းမှဘယ်လိုပြည့်စုံမှလည်းမသိဘူး။အဲ့ဒါကိုမျော်လင့်ပြီးတက်ရှင်နေတာဆိတ်လို့ရှာရကောင်း။ဘယ်လိုဆိုတော့ကျွန်တော်ညင်းငွေရကောင်းတယ်။ငါကတော့တလောက်မှတလောက်ပါ။ဒါနဲ့လည်းပိုတက်တော့မှမဟုတ်ပါဘူးလား။ငါပေးခြင်းမဲ့ပေးနေမှာမဟုတ်ပါဘူး။အတားဖြစ်ခြင်းနဲ့ဖြစ်နေမှာမဟုတ်ပါဘူး။ငါတော်လေးတက်ကြည့်ပါဗျ။ဒါဖြစ်နေ။ညင်းငွေနေတယ်ဆိုရင်ကျွန်တော်ပြန်သတိပေးခြင်းနဲ့ခရစ်တော်တန်ရောက်ပါမယ်။ပြောလို့မရှိလို့ရှာတာဘယ်အချိန်မှာဘယ်လိုပြည့်စုံလဲဘယ်အချိန်မှာဘယ်လိုပြည့်စုံလဲဘယ်လိုပုံစံနဲ့ပြည့်စုံပါလဲကျော်ဒီနှစ်တောင်ပြောလင်းစေခြင်းနဲ့ဆက်လို့ရှာစေခြင်းဟာငါတို့တရားကိုဖျားသိကောင်းကြီးပေးတာဖျားသိဂတိပေးတာတဲ့အဲဂတိကငါတရားမှာဘယ်နည်းပြည့်ပါလဲဘယ်လိုပုံစံနဲ့ပြည့်ပါလဲခါကြအခက်ခဲရှိနိုင်တယ်ဝန်နေခြင်းဝန်နာဖြစ်နိုင်တယ်ပြဿနာရှိနေတာဖြစ်နိုင်တယ်ခါကြဟာဘယ်လိုမှထွက်ပေါက်မတွေ့နိုင်ဘူးပြောစရာဘယ်လိုတော့ပြောမှမသိတော့ရင်တော့မှယုံကြည်သူဂတိတော်ကိုအမိပြုတဲ့သူကဘာစဉ်းစားနေလို့ဒီလောက်တောင်မှအခက်ခဲနေတာဒီလောက်တော့မှထွက်ပေါက်မဲ့ကအရှိမဘုရားသခင်ပြင်လာတဲ့ကောင်းကြီးရတယ်။ဟာဒီလောက်တော့မှလားဆိုပြီးတော့ကျွန်တော်တို့အော်သွားရအောင်အကြီးပြင်လာတယ်လို့မျှော်လင့်ပါမယ်ရှိတယ်။ဘာလို့လဲဆိုတော့တမန်ကျမ်းစာထဲမှာပြောထားတယ်ဘုရားကဖြစ်သမျှအမှုကမင်းတို့ကောင်းကောင်းတော့ငါပြင်စင်လာလို့ပြောတာ။အဲ့တော့ဒီလောက်တော့မှကြီးကြီးကျယ်ကျယ်ခက်ခဲနေရင်အရှိမကြီးကြီးကျယ်ကျယ်ဆုလက်ထားရတယ်ဆိုတော့ကျွန်တော်တို့ယုံကြည်ပိုင်ခွင့်ရှိတယ်။အဲ့တော့ယေရှုခရစ်တော်ထဲမှာရှိသွားရင်ဆင့်လို့ရှာစရာတိတ်ကောင်းတယ်တဲ့။နော်။မရအောင်တော့ဗာလေယေရှုခရစ်တော်ရှင်စိတ်လို့ရှာတဲ့တိတ်ကောင်းတယ်ဟာလားသိစိတ်လို့ရှာတဲ့ကောင်းတာဟာလားအဲ့ဒါသိစိတ်သိညီးငွေနေရမှာတဲ့ကောင်ညီးစိတ်လို့ရှာတဲ့တိတ်ကောင်းတဲ့တဲ့ဘာလို့ဆိုမျော်လင့်နေတခုပြီးတခုအခက်ခဲကြုံလာရင်တော့မှမျော်လင့်နေတယ်အဲ့ဒါကြောင့်ကျွန်တော်ဘာကခွန်အားပေးခြင်းလဲဆိုကျွန်တော်အခုလက်ရှိအခြေအနေရဲ့အချုံအောင်မခံပါနဲ့လက်ရှိအခြေအနေချုံအောင်ခံပါကျွန်တော်တို့ဝန်လေးချင်းကြောင့်ကျွန်တော်အချုံအောင်ခံနေရနိုင်တယ်ကျွန်တော်ညီးငွေချင်းကြောင့်အချုံအောင်ခံနေရနိုင်တယ်စိတ်တက်ကြပြီးအချုံအောင်ခံနေရနိုင်တယ်ကြောက်ရွံ့ပြီးအချုံအောင်ခံနေရနိုင်တယ်ဟုတ်လားကျွန်တော်ဝန်နေချင်းရှိတယ်ချစ်ခင်သူတွေနဲ့အတူမရှိနိုင်တဲ့ကောင်ကဝန်နေချင်းရှိတယ်။ဒါမကိုတင်းတော်တဲ့နေရာမှာနေပြီးပြောစရာမကောင်းတဲ့နေရာမှာနေရတဲ့ကောင်ကညီးငွေချင်းရှိတယ်။လောက်ပါလေလာစားတော့ရပါတယ်။ဘာရှိလဲတခြားဘာမှ family life လည်းမရှိဘူးလား။ဟုတ်ကောင်ကပြီးရင်သွားလဲစရာအိမ်လည်းမရှိဘူးလား။ကျွန်တော်မြန်မာနိုင်ငံမှာနေလှုပ်လှုပ်ပြီးသွားလဲနေဟိုအိမ်သွားလဲတဲ့ဒီမှာတော့ပြန်လှုပ်လှုပ်ပြီးပါလေ။လှုပ်ဝင်လှုပ်လှုပ်ဝင်လှုပ်ပြီးကျွန်တော်အခန်းထဲမှာပြန်ပြီးပြန်အိမ်နေတဲ့တွေ့ရဒီမျက်နှာပဲလား။နေတဲ့တာပဲနေတဲ့အဲ့တော့ညီငွေစရာကောင်းနေနိုင်ပါတယ်ကျွန်တော်တို့တော်တဲ့နေရာမှာနေမပြောနိုင်ဘူး။စူးစားတော့လည်းအဖက်မတင်တဲ့ကောင်ကစိတ်တက်ချနေနိုင်ပါတယ်။ကျူးစားတာပဲလောက်တာပဲเนาะ20 30 30 20လောက်ရပါဒါပေမဲ့ကိုယ်လည်းတချို့တွေရောက်လဲစင်ပြဲသူရှိရင်ရှိမယ်တချို့တွေရောက်လဲကိုယ်လည်းပြီးမှဟိုဘက်မှာကုံသွားတာပဲရှိတယ်ဒီဘက်မှာပြန်လာကြည့်လဲကြောက်လှမ်းပေးလိုက်တော့မှဘယ်တော့စုပြီးလဲဒီကမှမရှိသေးပါဘူးဆက်နေလဲပါဘာလားအဲ့လိုမျိုးလည်းရှိတယ်ကျူးစားတော့ကျွန်တော်တို့ဖတ်မတင်တဲ့ကောင်မှာစိတ်တက်ကြနေနေတာရှိပါတယ်အခါကျကိုထင်တော့ကိုယ်မှာအစွမ်းမရှိတဲ့ကောင်မှာကြောက်ရွံ့နေတတ်ပါတယ်ဘယ်လိုရင်ဆိုင်မလဲမသိတော့ဘူးကြောက်ရွံ့အဲ့တော့အဲ့ဒါတွေကကျွန်တော်တို့ချုပ်နှောင်လဲဗျကြောက်ရွံ့တဲ့ကောင်မှာကျွန်တော်တို့ကြုံမှုလားမသိဘူးဝမ်းနေတဲ့ကောင်မှာအာမမစားခြင်းမကန်ခြင်းမလို့ကျွန်တော်တွေပုံစံဖြစ်တော့ဒီကိုကျွန်တော်ဘယ်လိုခံစားရလဲဆိုတော့အဲ့ချုံတော်မျိုးခါကြရင်ကျွန်တော်ကိုယ်တိုင်လက်ချေသေးနေတဲ့လူမှာတောက်လို့ခံစားရ
ရေရှုစကားပဲမြန်သိရပါမယ်ပြန်ကောင်းနေလာပါလားဝမ်းနေပြီးတော့ဒါမှမဟုတ်စိတ်သက်ကြပြီးတော့ကြောက်ရွံ့နေတဲ့အခါမှာကိုယ့်ကိုလက်ချေသေးသူပဲခံစားရတယ်ကိုပြောသင့်တဲ့စကားကိုတိတိနဲ့တစ္ဆက်ကမလှုပ်လို့မရဘူးမပြောနိုင်ဘူးဘာဖြစ်လို့လဲဆိုတော့စိတ်ထဲမှာစိတ်သက်ကြနေလို့ဒါမှစိတ်ထဲမှာကိုကြောက်နေလို့ကိုမအဲ့လိုဒီအစွမ်းမရှိဘူးကိုယ့်စီမှာအဲ့လိုဒီ အော်ဝမ်းနေခြင်းနေရာစုံမှုနေရာကဘာဖြစ်လဲဆိုတော့ကိုယ်ချုပ်သွားလို့ပြတော့ကိုထမလို့နိုင်အဲ့တော့တကယ်ရှုခရစ်တော်ကလုကာခွင့်ကြံမှာသူပါပြောလဲဆိုတော့သူကြွဆင်းလာရခြင်းအကြောင်းကြီးညားတယ်မှာဘာတစ်ခုပါလဲဆိုတော့ဖန်သွားချုပ်နှောင်ခြင်းခံရသောသူတွေကိုလှုပ်ပေးဖို့ရံပြဖြစ်တယ်ယေရှုခရစ်တော်လာတာချုပ်နှောင်ခြင်းခံသားတဲ့သူတွေကိုလှုပ်ပေးဖို့ရံပြတယ်ချုပ်နှောင်ခြင်းခံရတဲ့သူက
ချုံနောင်ခံရတယ်။စိတ်တကြပဲချုံနောင်ခံရတယ်။ကြောက်ရွံ့ပြီးချုံနောင်ခံတယ်။ဒါနဲ့တကယ်ချုံနောင်တယ်။အဲ့တော့ကျွန်တော်ကိုယ်တိုင်ဒီတောထဲမှာဒါမျိုးတို့ခံစားပစ်တာရရှိတယ်။ကျွန်တော်ချုံနောင်ခံရတယ်လို့။ပြီးရင်ဒီကနေ့အဲ့တော့ကျွန်တော်စနာကိုတော့ကျွန်တော်လောက်ပါကျွန်တော်ကကျွန်တော်ဘေတီတရကံအကြောင်းပြောတဲ့အခါမှာကျွန်တော်ပြောခဲ့တယ်ရောက်စလဲဒီသခင်ယေရှုခရစ်တော်ကဒီလက်ချီတင်တဲ့ပုဂ္ဂိုလ်ဘာပဲမထလို့ပြောတာနဲ့ထတာပဲကိုတော့နှုတ်ကပတ်တစ်ခုရှိဖို့ပဲလိုတာအဲ့ကိုတော့နှုတ်ကပတ်ကိုပြေးပါကျွန်တော်လည်းမောင်းမှာပြောကျွန်တော်အဖေပဲခေါ်တာလားဒီခုတော့ကျွန်တော်ပြားစီကျွန်တော်ကောင်းစင်မုန်းနဲ့ရှိတော့မှုတော့အဖတွေပါရတော့မလို့တော့အဖပြားတယ်ကျွန်တော်အဖေပဲခေါ်တယ်ကခုတော့ဟလာအဲ့တော့ကျွန်တော်အဖေလိုရင်းရင်းလေးဆက်ဆံရလားအဲ့တော့ဟုတ်ဖေးဘလို့တော့မလားကျွန်တော်ဒီကိစ္စကျွန်တော်အခုကဘာမှလည်းမလုပ်တတ်တော့မလုပ်နိုင်ကျွန်တော်အခုကအားမရှိလို့လက်ခံစားရတယ်ဘသူမှလည်းဘာမှမပြောတတ်ချင်သလိုခံစားရတယ်လုံးဝကဲအောင်သဘောတရားဟာကျွန်တော်တကယ်နေ့တိုင်းလိုမျိုးပြောရတဲ့ခါရှိဝိညာဉ်တော်ကျွန်တော်ကိုပါပေါ်ပြလဲဆိုတော့ဒီခုပဲယုံလိုက်စမ်းပါအဲ့ခရစ်တော်အသင်းကိုလုံမြောက်စေပြီးလို့ယုံကြည်စစ်ချလိုက်စမ်းပါအဲ့ဒီယုံကြည်စရှိလိုက်စမ်းပါအဲ့လိုမျိုးကျွန်တော်တကယ်ခံစားတွေ့ရှိရတယ်အဲ့တော့ကျွန်တော်ဘာကိုယုံစေချင်လဲဆိုတော့ကျွန်တော်တို့ရှေ့မှာဝမ်းမြောက်ရှင်လန်းဖို့ရန်တခင်ရှိခိုးတော်ပြင်ဆင်ပေးပြီကျွန်တော်တို့ရှေ့မှာဆင်းရှင်လန်းပြီးရှင်မျိုးစီကစုံလင်ခြင်းကိုဖျားသခင်ပြင်ဆင်ပေးပြီကျွန်တော်ဆောင်ရွက်တဲ့မှုတွေမှာစိတ်တက်ကြမသွားစေဖို့ဆောင်ရွက်တဲ့အရာကိုအောင်မြင်စေဖို့ကိုယ်လည်းနဲ့လုပ်တဲ့အရာကိုစားနိုင်ဖို့အတွက်ဖျားသခင်ပြင်ဆင်ပေးပြီယေရှုကိုယ်တိုင်နားမှာရှိကြောင်းရစရာမလိုကျွန်တော်အာရုံတွဲလဲဖြစ်တဲ့လက်တွေကိုခိုင်ခန့်ပြီးဝိညာဉ်တော်အတူရှိနေပြီဒါကိုယုံကြည်စေခြင်းတောင်းစားတယ်အဲ့တော့အချုံတော်နဲ့ဘယ်နည်းနဲ့လွတ်နိုင်လဲယုံကြည်ခြင်းနဲ့လွတ်နိုင်တယ်ပဝင်းကျင်ကကျွန်တော်တို့ချုံတော်မှုစူးစမ်းနေတယ်ညနေတိုင်းစူးစမ်းနေတယ်အမျိုးမျိုးသောအဖြစ်အပျက်တွေစူးစမ်းနေတယ်အဲ့ဒီထဲကလွတ်လန်းတလန်းရှိတယ်အခွတ်တော်ယုံကြည်ပြုဟုတ်တယ်ခရစ်တော်ကလွတ်ခြင်းပေးမှကျင်းနေတယ်အဲ့တော့ယုံကြည်စယုံကြည်လိုက်တဲ့အချိန်မှာလွတ်ချင်မှလွတ်မယ်ပဝင်းကျင်ရှင်ကပဝင်းကျင်ပူနေတာပူနေတာပဲအေးနေတာအေးနေတာပဲနော်ဝေးနေတာဝေးနေတာပဲခတ်နေတာခတ်နေတာပဲအားလုံးဖြစ်နေတိုင်းပဲဒါပေမဲ့စတင်ယုံကြည်လိုက်ပါဒီအထဲမှာစပြီးအဖြစ်ကိုစတင်ခံစားပြည်ကမှာအသက်တာထဲမှာတွေ့လာရတယ်။ဒါကြောင့်ဒီလိုကကျွန်တော်တို့လောကီညစ်ချင်းနဲ့ကင်းစင်စီနိုင်တယ်။ကျွန်တော်တို့ရဲ့ဖျားသခင်အရှိမပြင်ဆင်ပေးပြီးသွားပြီ။ကျွန်တော်တော်ရန်ပျော်ရောက်တစ်ထက်ထက်ကြစီနိုင်တယ်။ကျွန်တော်တို့ခတ်သိန်းသောအချုံတော်နဲ့လည်းလူမြောက်ကိုလမ်းဖျားပေးပြီးသွားပြီ။ရှိရှိဝေးထပြီးတော့ကိုယ်အများကြီးလောက်ခိုင်းတာမဟုတ်ပါလေ။ကျွန်တော်စုမတော်တော့ရောက်မရချင်ဘူးလား။ကျွန်တော်စုတောင်းပြီးတော့ဖျားသခင်ထံတိုးဝင်ခြင်းရပြီးယုံလိုက်စမ်းပါ။ကျွန်တော်တခါရလဲစုပဲတောင်းတာမယုံလာနိုင်ဘူးလို့အဲ့ဒါလည်းတော်တော်ခက်ခဲတယ်မှာပါလေ။အဲ့တော့ကျွန်တော်ဘယ်လိုတော့တောင်းရလဲခါကျရုံချင်းနေကိုလိုရဲ့မယုံနိုင်ဘူးလေတို့ကဒီအချိန်တည်းကလွတ်သွားမယ်လို့မယုံနိုင်ဘူးဖြစ်နေတာမယုံနိုင်သေးရုံချင်းတယ်လို့တောင်းဟဲ့ယုံကြည်ပါပြီလို့တော့သွားမယ်ပြောတယ်ယုံနေတော့ယုံလိုက်ပါကျွန်တော်ဖြစ်ပြောဖြစ်နေကြတော့ယုံဟုတ်တယ်လွတ်ပြီကြည့်တယ်မလွတ်ပြီကိုရောအရှိမပြင်ဆင်နေပြီလားအကောင်းဆုံးပြင်ဆင်ပါဝမ်းမြောက်ပြီဝမ်းမြောက်ခြင်းပဲရှိတော့ဆိုကျွန်တော်ယုံကြည်လိုက်စေခြင်း ਨੇ အာအရန်လွယ်လာတဲ့လောက်ထိဟုတ်တယ်ကိုရောယုံကြည်ခြင်းအရင်ပြောကြကောင်းပါလေယုံကြည်လိုက်ရင်လွတ်ချင်းအကုန်လုံးဖျားသခင်ပြင်ဆင်လိုက်ပါအဲ့တော့ဟုတ်ပြီအဲ့တော့ကျွန်တော်ဒါတွေအားလုံးကကျွန်တော်ဂရိတော်နဲ့ပတ်သက်တဲ့ပထမ introduction ပေါ့နော် introduction အဲ့တော့ကျွန်တော်ခုနကပြောတာရှင်လူကခရိယန်ကျမ်းအခန်းကြီး1အငယ်26မှာကြည်လိုက်ရင်လေငါးလားလွန်တဲ့အခါမှာတဲ့ဂါလိလဲကအခြေခံလေးပေါ့နော်မြောက်ရဲ့ဘက်ကတော့ဇာခရီးပေါ့ဇာခရီးတို့ကဘယ်လိုလုပ်မှာဘယ်လိုလဲဆိုဇာခရီးလည်း OB သူမိမလည်း OB ဒါမရအောင်တသက်လုံးမျောလင်းလာတယ်မရသေးဘူးအဲ့မဲ့တသက်လုံးမျိုးနဲ့အကြောင်းရအောင်ဘုရားသခင်ကကောင်းကင်ဘယ်ဆေးလုပ်ပြီးပြောတယ်မင်းသားရမယ်ယူယူသားမန်သားမဟုတ်ဘူးเนาะလူအများကြီးကိုဘုရားသခင်စီကပြောင်းလဲစေမယ်ပို့ကိုဘုရားသခင်ထံတော်ဝိညာဉ်တော်နဲ့ဘိုက်ထဲမှာနေတဲ့ကစုံလင်လာတဲ့ပုံကိုလေးကိုမွေးမယ်ဘိုက်ထဲမှာနေတဲ့ဝိညာဉ်တော်နဲ့စုံလင်နေတယ်เนา
ကျွန်တော်ဘိုင်ထဲမှာရှိတဲ့ကလေးတွေလည်းစုတော်မပြုလို့ရတယ်အဲ့တော့အဲ့တော့ကလေးကိုအဲ့တော့ဒါကလုံနေတဲ့ဘက်ကဖြစ်ဖြစ်ဘာဆိုင်းတော့လည်းမပြောလို့အဓိကချက်ကလေးတော့ဟုတ်လားဘုရားသခင်ကကလေးတော်ကိုစုံနေစေဒီကနေ့လည်းဒါကိုကြည့်တယ်ဒီကနေ့ဖြစ်ဖြစ်ကတော့ဒါဝဲမျိုးသားယောသန်ဆိုတဲ့ပုဂ္ဂိုလ်တယောက်ရှိတယ်သူပုဂ္ဂိုလ်အဲ့ကြောင့်သူ့ကြောင့်ပြောတာမဟုတ်ဘူးသူနဲ့စေ့စပ်ထားတဲ့သတို့သမီးကညာမာရီရှိတယ်သူ့စီကိုဘုရားသခင်ကကောင်းတဲ့တမန်ဆင်လွတ်လိုက်တယ်လာခဲ့တဲ့ကြောင့်တော့အားလုံးသိတယ်နော်ဘာသာပြောရလဲယေရှုမွေးမဲ့ကြောင့်လာပြောတယ်နော်ယေရှုရဲ့ပုဂ္ဂိုလ်ကဘုရားတကာရောဘုရားဘုရင်တကာရောဘုရင်သခင်တကာရောသခင်ယေရှုဘုရားကသင်ရဲ့ဝမ်းမိုက်ထဲမှာကိုယ်ဝန်တည်ပြီးတော့လာမွေးမယ်ရှင်ဘုရင်ဖြစ်မယ်လို့လာပြောတာအဲ့တော့ကျွန်တော်စဉ်းစားတယ်လေကျွန်တော်စင်ကြယ်တက်ဖို့ဆိုကျွန်တော်အရန်စင်ကြယ်တက်တဲ့နေရာမှာပါတယ်ဘယ်ခါကျကျွန်တော်ယင်းနဲ့လည်းခဏခဏဖက်တဲ့နေရာမှာခဏခဏစင်ကြယ်တက်ဟဲ့လားစဉ်းစားစရာအများကြီးရှိတယ်ဟဲ့လားအိုးလူငယ်တွေပေါ့ထောင်းချီပြီးတဲ့ပြောရတယ်ကယ်တင်တဲ့ရှင်ခရစ်တော်ပေါ်လာမယ်နော်မင်းတို့ဖြစ်တယ်ကိုအကူသားပေးမဲ့ပုံကိုပေါ်လာမယ်လို့အရာနှစ်ညာနဲ့ချီတောင်နဲ့ချီပြီးချိုးတင်ပြောရတယ်ကပောင်းချမ်းနဲ့ကလည်းစပြီးတော့ပြောရတယ်အမျိုးသမီးရဲ့မျိုးဆက်လာမယ်လို့ပြောရတာဘာလို့ဆိုးဆိုးကြီးမလို့ပဲအခုမှလို့ရတာလဲရှင်မနေဘောတော့သွားပြီးလူဝင်လည်းအများကြီးပဲနော်ပညာတရားမဆောင်ဆောင်တော့တရေလူဝင်လည်းအများကြီးပဲဘာလို့အခုမှလို့တာလဲအဲ့ဒါနဲ့မကတဲ့သူငါးလလုံးမှလာဘုရားကလွတ်တယ်ဘုရားကလွတ်တာနော်ငါးလလုံးမှဘုရားကတခြားလူလွတ်တာမဟုတ်မတော်တဆကြလောက်ဘုရားကလွတ်လိုက်တာသူကပြောခိုင်းတာအစီအစဉ်ဘုရားကလည်းတမဆိုရှိရတယ်ဘုရားငါလာတော့ငါလာတော့ဗတ္တိဇံဆရာယောဟန်လေးကဘိုက်ထဲမှာငါလာတော့ရှိတော်မှာလွတ်တယ်မဟုတ်ဘူးလေအဲ့ငါလာတော့စောပြီးယေရှုကိုကျွလို့လို့မရဘူးလားဘာလဲဘာလို့ဟိုလူကိုရေဖို့ဒီလူကနောက်မှာပေါ်တယ်တော်တော်တခါကျကျွန်တော်မေးစင်ကြေတက်မယ်ဆိုရင်တော်တော်အများကြီးပဲစင်ကြေတက်ကြရှိတယ်ပြီးအချိန်တွေကလည်းကျွန်တော်တို့တာမန်လူအမြင်နဲ့ချင်းတော်တော်ဘဝင်မကျစရာအချိန်တွေပြတော့ဘဝင်မကျစရာအချိန်တွေစဉ်းစားကြည့်လေမာရီဖျားသခင်ရှိမှာယေရှုကိုခံရတယ်လာလဲလောက်ပါလာတယ်ဘာဖြစ်လဲမင်းဘိုက်ရှိအာကိုရာဂျေဇူရောလားမင်းစဉ်းစားရရဲ့လားကျွန်တော်တို့တကယ်အပြိုကညာလေးပဲနှစ်ယောက်ကများအိမ်တော်မချခင်မှာဖိုက်ရှိခြင်းပဲကိုကိုကိုရာကိုရောနဲ့ပုံနာမဟုတ်ထင်တယ်ကိုရောနော်ကိုရောပုံစံကကျွန်တော်ခြေတွေကလည်းအခုဘေးဘက်ဝင်းခြင်းကဘု து သူနဲ့စဉ်းစားထားတဲ့ယောသက်ကိုသွားပြောလို့လေယုံညမယုံဦးမှာသူကသူသာပြောရမယ်ဆိုရင်ပြောပါလေနော်အခုကတော့ဘုရားသခင်အဲ့လိုမလွတ်ပါဘူးအဲ့ဒါတခုလည်းရှိသေးတယ်ဘုရားသခင်ဒီတိုင်းမလွတ်လိုက်ဘူးညမဲ့ယုတ်တရက်ကိုသူဘာမှမသိစသချင်းလာမယ်မှာသူတော်တော်လေးစိတ်လှရှားသွားပါလားစဉ်းစားကြည့်ရင်လေကျွန်တော်ကသူ့နေရာမှာဝန်ခံစားကြည့်တာပါလားအများကြီးပဲအများကြီးပဲကဘာသာရေးကောင်းဆောင်နေတိွားရင်လေခဲနဲ့ပေါက်ကနဲ့သူ့အဖေတိွားသူ့ကောင်းပြတ်တက်လို့ရတယ်သူတော်တရားသူတို့ကခဲနဲ့ပေါက်တက်လို့ရတယ်ဟာအမျိုးမျိုးအချင်းတွေဟာကိုတော်ဘလို့ကြီးလဲလားကျွန်တော်လူအញ្ញမ်းနဲ့စဉ်းစားရင်အချင်းရလဲမမှန်သလိုဖြစ်ပြက်ကလည်းတမျိုးကြီးပါလားလို့စဉ်းစားကြရရှိရင်ကျွန်တော်ကဘာပြန်သတိရစေချင်လဲဆိုတော့ကျွန်တော်တို့အသိဉာဏ်ပေါက်စနာလေးပါဗျာတို့ထဲမှာဦးနောက်ကလေးကကျွန်တော်ရှိတယ်ကျွန်တော်လည်းမတွေ့ဘူးဒီကမှာအဲမရှိတော့ရှိပါတယ်နော်ထင်တာပဲအဲ့တော့ကျွန်တော်တို့အသိဉာဏ်ကနည်းနည်းလေးပါကျွန်တော်တို့အလုံးစုံအခုခင်ဗျား information ညော်အများကြီးရှိတယ်ဆိုတော့ကျွန်တော်တို့စုဆောင်းနိုင်မှာလည်းတော့မရှိပါဘူးသိဉာဏ်နည်းနည်းလေးပါထာဝရဘုရားသခင်ကထာဝရဘုရားဖြစ်ပါတယ်ထာဝရဉာဏ်တော်နဲ့ပြည့်စုံသောရှင်ဖြစ်ပါတယ်အကောင်းဆုံးပါလဲဆိုတာသိရဘုရားဖြစ်ပါတယ်ဘလို့နီးနဲ့အလုံးအဲဆုံးလဲဆိုတိတော်ပုဂ္ဂိုလ်ဖြစ်ပါလေအဲ့ဒါကြောင့်ကျွန်တော်ကတော့တခြားအရာတွေနဲ့တော်ပြီးအဖြေရှာမိတော့တက်ပြီးတော့အာကျွန်တော်တခုကျွန်တော်ယုံကြည်ခြင်းနဲ့ဝန်ခံလိုက်တော့ဟုတ်ကိုရောကလုပ်ပိုင်ခွင့်ရှိတယ်လေကိုရောညံရှိတာကိုရောညံကျွန်တော်ညံရှိကျွန်တော်ဖျားမြင့်နေမှာပေါ့ကျွန်တော်အဲ့လိုတိနေမှာလို့ကျွန်တော်ဖျားမဟုတ်ကိုရောတိတယ်ဖျားလေကိုရောတိတယ်ပြောဆိုလဲကိုရောညံဘာလို့မလွတ်လဲကိုရောမလွတ်ချင်လို့မလွတ်တာပေါ့အခုတော့ကိုရောလွတ်ပြီဒါဒီအချိန်အကောင်းဆုံးပဲဖြစ်ရမယ်လုပ်ငန်းနှစ်ပေါင်းနှစ်တောင်အချိန်ကဆေးလုပ်ပြရတော့အကောင်းဆုံးပဲဖြစ်ရမယ်မာရီတို့အပြိုကညာဝမ်းနေပြီးတော့မွေးဖွားခိုင်းတာကအကောင်းဆုံးသောနီလမ်းပဲဖြစ်ရမယ်။နောက်ထပ်နီလမ်းမရှိလို့ကိုရဒီနီလမ်းမတုံးနဲ့။ကိုရဘဒတာအဲ့တော့ခါကျကျွန်တော်ဒါကိုပြန်ပြီးတော့ကျွန်တော်ခွန်အားယူမယ်။ကျွန်တော်ပြန်ပြီးယုံကြည်စေချင်တယ်။ဖျားသခင်ကအချိန်အမှန်တိုင်းတိတိကျကျလုပ်တဲ့ဖျားဖြစ်တယ်။ဒီဘလိုနီနဲ့လောက်ရမလဲဆိုတော့အတိဆုံးသောဖျားသူတပါးတည်းပဲရှိတယ်။ကျွန်တော်ကိုယ်အသိဉာဏ်နဲ့သွားစဉ်းစားကြည့်ရင်တော့ဒီကိစ္စတော့မဟုတ်သေးဘူး။ကိုရဒီအချိန်မှာဒါမှဖြစ်တယ်ဘူးကိုရ။ဒီချိန်မှာကိုလိုဖြစ်တာတကယ်တော့ကိုရောဂတိပေးရတာကြာပြီဒီကိစ္စအခုဖြစ်မလာသေးဘူးလားကိုရောကြည့်ရပါလေဘယ်ပြောင်းနေရလဲကျွန်တော်အများကြီးကျွန်တော်စဉ်းစားကြည့်ကျွန်တော်လည်းအမှန်ကိုစဉ်းစားကြည့်လားစနေတရုပ်နေ့အချိန်မှာတခါကျရင်ကျွန်တော်အားလုံးနဲ့လွတ်လွတ်လပ်ကျွန်တော်နှုတ်ကပတ်တော်ကြီးပဲဆင်ကြည့်ပြီးအကုန်လုံးပြောကြည့်တခါကျရင်အဲ့စနေတရုပ်နေ့အချိန်ရောက်တော့မှပြဿနာတွေဝင်လာမျိုးရှိတယ်လေကိုရောဘာတာလဲကိုရောဝမ်းလာမဟုတ်ပါတော့ဘူးအဲ့ကျွန်တော်တခါကျရင်အဲ့လိုတော့ပြောဖြစ်ပါတယ်နော်အဲ့ဘလူးဘလူးလေးကိုဘလူးလေးလာဘလူးလေးကျွန်တော်ကအေးစေးပြောချင်ဘာလို့ဒီပြဿနာရှိဒီပြဿနာမရှိဘဲအေးစေးပြဿနာကျွန်တော်ရှင်ရှင်လင်းလင်းနဲ့အကုန်လုံးနဲ့ဆက်သွယ်လို့ရမှာမဟုတ်ဘူးလားကိုရောမဟုတ်သေးဘူးတဲ့ကိုရောနည်းနည်းများကျွန်တော်ဒီခါကျကိုရောပြန်ပြီးဆရာကြားတယ်နော်လားကိုရောဆရာပြန်ပြောခြင်းလား
ဒါပေမဲ့ကျွန်တော်ဘာကိုဒီကနေ့မှာထပ်ပြီးတော့ပြန်တုံ့ပြန်ခံရတယ်ဆိုတော့တင်းစီမှာယခုဖြစ်နေတဲ့အဖြစ်ပြက်အခုအချိန်မှာဖြစ်နေတဲ့အခုအဖြစ်ပြက်ကတင်းကြုံကိုကြုံတင်းလို့ဘုရားသခင်ပြောပြနေတာအခု2023မှာကိုရီးယားနိုင်ငံရောက်နေကြမတော်တဆရောက်နေတာမျိုးဒီအချိန်မှာဒီနေရာမှာရှိဖို့ဘုရားသခင်ပြင်ဆင်လို့ဆိုရောက်နေခြင်းဖြစ်တယ်ဒီအထက်မှာကျွန်တော်တို့အလိုတော်နဲ့အညီတုံ့ပြန်ခြင်းအဖြစ်ဘုရားသခင်ပြင်လာတဲ့ဆုလက်ကိုရယူပါအကြံမှန်ကမလို့ပါလေဒီနေရာမှာမာရီးညာနဲ့အကြံမှန်လို့စဉ်းစားကြရအများကြီးတယ်ဟုတ်လားအာဒီလိုနည်းနည်းကိုဟိုကဖုံးပွဲဖို့တည်းလားတော့ပဲဖြတ်ချရကောင်းမလားဒါမှမဟုတ်ဟိုသူ့ယောက်ျားကိုငါမဖြစ်ခင်ရောအမြန်လေးပြေးယူလိုက်ပြီးတော့ဟဲ့လားငါသူနဲ့ပဲဖြစ်တယ်လို့လည်းထင်အောင်လုပ်ရကောင်းမလားအမျိုးမျိုးကျွန်တော်တို့စဉ်းစားကြရလေရှိနိုင်တယ်မဟုတ်ပါအဲ့လိုသာလောက်ခဲ့ရင်ကျွန်တော်တို့ဒီကနေ့ကျွန်တော်တို့တော်ဝမ်းနဲ့ကြာကောင်းမယ်ကျွန်တော်တို့ကယ်တင်ရှင်ယေရှုကဟိုကောင်းငြိမ်းလာတဲ့ဝိညာဉ်တော်ပဲဖြစ်တဲ့တန်ရှင်းသောသူငယ်တော်ဖြစ်တယ်ဆိုတော့ကျွန်တော်သိနိုင်လိုက်မှာမဟုတ်ဘူးကျွန်တော်ပြကျွေးပေးဆက်သွားမဟုတ်ချင်မှလည်းဘသူကျွေးပြတဲ့သွားသူဖြစ်ကိုပြောစရာလည်းဖြစ်ကုန်ဖြစ်လိမ့်မယ်အဲ့တော့ကျွန်တော်လည်းကြုံလာတဲ့ကျွန်တော်တစ်ခါကျအဖြစ်ပြတချို့ကြုံတယ်ကျွန်တော်မှားလို့လည်းဖြစ်နိုင်တယ်ကျွန်တော်မှန်ရဲ့သားနဲ့လည်းဖြစ်နိုင်တယ်အဲ့ဒီကြုံရတဲ့အဖြစ်ပြတဲ့မှာကျွန်တော်ပြန်လေတုံ့ပြန်နေတာအလိုရနဲ့ညီတုံ့ပြန်နေတယ်အဲ့ဒီအချင်းတစ်ခုပထမဆုံးသတိရပါခရီးတော်ကိုယုံကြည်ပါခရီးတော်ယုံကြည်ရင်လောကီအညစ်အကြေးနဲ့ကင်းစင်နိုင်တယ်အော်ခရီးတော်ကိုကျွန်တော်ဘာယုံကြည်လိုက်ပြလဲဆိုအခုဒီအချိန်ဒီနေရာဒီအဖြစ်အပျက်ကငါဂျုံကိုဂျုံသိလို့ဖြားခင်ပြတွေ့တာဂျုံကိုဂျုံသိအဲ့တော့ဘာလို့ဂျုံသိခြင်းလဲဖြားတဲ့သူသားသမီးတို့မကောင်းတာပြင်ဆင်ပေးလားမရှိဘူးဂျုံလာသမျှတော့အရာတိုင်းမှာဖြားတယ်ကျွန်တော်တို့အချိုးအတွက်ပြင်ဆင်ရလို့ပြောတယ်အဲ့ဒီအတွက်ကြောင့်ဟုတ်တယ်ကိုလိုကိုရဂျုံသိခြင်းလို့ဂျုံပြီဒါပေမဲ့ကျွန်တော်တော့ခံစားချက်တိမ်ကောင်းတော်တယ်မကြိုက်ဘူးဒါပေမဲ့ကိုရဂျုံသိပြီအဲ့တော့ဒီမှာကိုရကျွန်တော်ဘလို့တာသိအကျံဖန်လို့ပြောရဲကောင်မလို့လားအချို့ပြဿနာတွေကိုကျွန်တော်တို့ကလိန်ညာဟန်ဆောင်ပြီးတော့ဖုံးပြလိုက်တာဖြစ်နိုင်တယ်။ဒါပေမဲ့ဘုရားသခင်အလိုတော်မရှိတဲ့တခြားနည်းနဲ့ဖြည့်ရှင်းဖို့ကြိုးစားလိုက်တာဖြစ်နိုင်တယ်။အဲ့လိုဖြည့်ရှင်းလိုက်ရင်လေဘုရားသခင်ပြီးတဲ့ဆုလက်ကိုဘုရားသခင်ပြီးတဲ့ဆုလက်မှမတည်ဘဲနဲ့လွတ်သွားနိုင်တယ်။ဟုတ်ကူတော့ကျွန်တော်ဘယ်လိုဖြည့်ရှင်းရမလဲ။လိန်ညာပြီးတော့ဖုံးပြပြီးဟန်ဆောင်ပြီးလောက်တာမျိုးကတော့ကျင်းတည်တာဘုရားသခင်နည်းနဲ့တော့မပါတော့။မူတရားပါဆိုင်လို့ပြောတော့အဲ့တော့ဘုရားကလေးတော်ကြုံကြည်ပါဘုရားသခင်ကြုံတင်းပေးတွေ့ခြင်းနဲ့ဒုတိယဘုရားသခင်လမ်းပြင်ပေးမယ်ဘုရားသခင်သူလှုပ်ပြီးတဲ့လမ်းမှာမရရောက်လမ်းပြင်ပေးတယ်မာရီကိုတယောက်တည်းမလွတ်ပါဘူးမာရီကိုလာပြောပြတာနဲ့သင်အမျိုးအင်းကြီးရှိပတ်လေတဲ့အခုကိုယ်ရှိပြီတလောကလုံးအမျိုးလို့ခေါ်နေတာသူဒါပေမဲ့သူလည်းအခုကိုယ်မရဘူးကျွန်တော်ရှင်မသက်ခရစ်အကြောင်းဖတ်မယ်ဆိုရင်ယောသပ်ကလည်းဘုရားသခင်ကောင်းတယ်မှာကိုယ်လည်းစေတူပြောပါတယ်မာရီမှာရှိတဲ့ကလေးကဒါငါတန်ရှင်းလို့မပြီးကောင်းဝင်ရနေပြီလားဖြစ်တည်စေတဲ့ကလေးဖြစ်တယ်။နော်ဘရောဘုရားသခင်ရဲ့အာကိုတယောက်တည်းကြည့်လိုက်ငါတယောက်တည်းတော့ဒီကိစ္စဘယ်လိုမှဖြေရှင်းလို့မရဘူးလို့ထင်ကောင်းထင်နေပဲ။ငါတယောက်တည်းတော့နီးလမ်းမရှိလို့ထင်ကောင်းနေပဲ။ဘုရားသခင်တခြားလူတွေတင့်လို့အပေါင်းဖို့တွေပြင်ဆင်ပေးပြီးသားရှိတယ်။အဲ့လမ်းထွက်ဖို့တော့အပေါင်းဖို့တွေပြင်ဆင်ပေးပြီးသွားပြီ။အဲ့ဒီတူညီသောယူပါရုံကိုရတော့အပေါင်းအသင်းတွေမိတ်ဆွေတွေမိသားစုတွေဘုရားသခင်ပေးပြီးသွားပြီဖြစ်တယ်။ကျွန်တော်တို့တယောက်တည်းဘုရားသခင်ဘယ်လိုမှမလုပ်ဘူး။ပြည့်စုံစေဖို့လုပ်ပေးရတယ်အဲ့တော့ဒီကနေ့ကျွန်တော်တို့လေမာရီလိုမျိုးဝန်ခံဖို့ကျွန်တော်အားပေးခြင်းမာရီကအဆုံးမှာပြောလဲဆိုတော့မာရီကကျွန်ုပ်ဒီတဲ့သာဝရဖျားကြီးကျွန်မဖြစ်ပါ යි ကိုရောဤစကားအတိုင်းကျွန်ုပ်နိုင်ဖြစ်ပါစေတော့အဲ့ဒါကိုရောစကားအတိုင်းကျွန်တော်သူအဲ့ဒီအချိန်မှာဟိုโอเคအင်္ဂလိပ်ရှိတာတော့သိသွားပြီရောသက်ရှိကြောင်းပြောတာမပါသေးဘူးဒါပေမဲ့မာရီကျွန်တော်လေကျွန်တော်ကသာလိုက်ကြောက်နေမာရီညာကိုစဉ်းစားပြီးတော့ကျွန်တော်တေချာချမ်းသာပဲကြာမာရီကြောက်တယ်တစ်ချက်မှမတွေ့ရအောင်မာရီပြီးရတဲ့ချက်ချင်းဟိုဒီအဲလိရှိဘတ်ရောက်သွားတယ်ရောက်ပြီးတဲ့ကောင်သူတစ်ခါလဲချီးမွမ်းတာငါစက်ကျွန်တော်ထာဝရဖရာကိုချီးမွမ်းတယ်ငါ့ကိုကယ်တင်တော်မူသောအရှင်ဖရာကိုအမိပြု၍ငါ့ဝိညာဉ်ရှင်လန်းခြင်းရှိတယ်အော်ကျွန်တော်တို့ကအဲ့ဒီမာရီကကိုယ်တိုင်ဖရာကနှုတ်ပတ်တော်တွေ့လိုက်တဲ့အခါမှာကြောက်ရွံ့ခြင်းမရှိဘဲတစ်ခါတန်လက်ခံနေတာကျွန်တော်ကဘေးကနေပြီးဟိုစင်ရင်ဒီစင်ရင်ဟိုအစင်ရင်လိုက်တက်ပြီးကျွန်တော်အမျိုးမျိုးဟလာကြောက်ရွံ့နေထိမ့်လန့်နေဖြစ်တာကျွန်တော်တို့ကိုယ်တိုင်လိုပဲတခါကျဖျားခင်နှုတ်ကတော့ကိုယ်တိုင်တကယ်ခံစားလာရပြီဆိုရင်တော့အဲ့လိုဒီကျွန်တော်ကြုံရမယ့်အရာလုပ်ရမယ့်အရာကခက်ခဲပြီးတော့ကြည့်လိုက်ရင်မဖြစ်နိုင်စရာတွေအများကြီးရှိနေတယ်ပဲဘာလို့လဲကြောက်ရွံ့နေမရှိဘူးရဲရင်ကျနေသွားနိုင်မှာပဲโอเคအဲ့တော့ကျွန်တော်ဒီကနေ့နှုတ်ကတော့ဒီမှာဒီကုန်းပြန်ချုပ်မယ်ကျွန်တော်တို့ဖျားခင်ပြည်တော်ရှိရယ်ယေရှုခရစ်တော်ဆေးလို့ချက်စုံနေစီဖို့ဖြစ်တယ်တဲ့တော့တော်ရရနဲ့ပြရတဲ့တဲ့ကြာစီနိုင်တဲ့အချုပ်တော်အောင်တဲ့အားလုံးနဲ့လွတ်မြောက်ဖို့ရုံကြည်ခြင်းလမ်းစာကိုဖွင့်ပေးတာလေလုတ်စီနိုင်တဲ့
ဖြစ်သမျှအဖြစ်ပြအခြေနေရာကဖျားတဲ့ညာခုစီစဉ်နေမှာရှိတယ်ကျွန်တော်တို့အဲ့ဒီအထဲမှာဂျုံကိုဂျုံနေလို့ပြေးတွေ့ရတာဖြစ်တယ်အဲ့ဒီနောက်ကမှအများနဲ့ဆုလက်ထားပြီးသားရှိတယ်ကျွန်တော်တို့ကောင်းကြီးရှိပြီးသားဖြစ်တယ်ဒီကောင်ဖျားတဲ့ခင်အလွမ်းကြီးဖြည့်ရှင်းဖို့ကျွန်တော်တို့တွားရအောင်ပြီးတဲ့အခါမှာကျွန်တော်တို့တယောက်လည်းဘယ်တော့မှမလုပ်ပါဘူးကျွန်တော်တို့အစွမ်းမပေးဘဲဘယ်တော့မှမလုပ်ပါဘူးကျွန်တော်တို့ကိုနီးလန်းမပေးဘဲနဲ့ဖျားတဲ့ခင်မလုပ်ပါဘူးကက်ကဲပဲနီးလန်းအစွမ်းနဲ့ကျွန်တော်တို့ဖျားတဲ့ခင်ကအသိဖွင့်လိုက်ကျွန်တော်တို့အတွက်စီစဉ်ပေးရတာရှိပါတယ်ကျောင်းဆရာပြန်ကောင်းပြီပါစေ။အားလုံးစုတော်ရော။ကျေးဇူးတင်ရခရရှင်ပါ။ခရရှင်ကတိတော်ရှိသမျှကောင်းကြီးမင်္ဂလာရှိသမျှတောင်းနဲ့ဆိုင်တော်ကြောင့်ကျေးဇူးတင်ပါတယ်။ခရရှင်ဤနေ့ရက်၌ယေရှုခရစ်တော်ကိုဤလိုကာလမျိုး၌ခရရှင်စေလွတ်၍တားတော်ကိုဤစုံလင်ခြင်းအမှုရာပြည့်စုံစေဖို့ပြုခဲ့ပြီးသောကြောင့်လည်းကျေးဇူးတင်ပါတယ်။ခရတော်ကိုတားတော်ကြားပါလေခဏခဏ။ယုံကြည်ခြင်းကိုဖြစ်စေဖို့ကိုရရှင်သားနဲ့တက်နိုင်ပါတယ်။ဒါကြောင့်အယောက်စီရနှလုံးသားရဲ့ယခုပင်လင်းခရရှင်ဝိညာဉ်တော်ပြီးနှုတ်ကပတ်တရားမျိုးစေ့ကြတဲ့ယုံကြည်ခြင်းနဲ့တကွခရရှင်ကြုံလာသည့်အခက်အခဲချိန်တွေတိုင်း၌ကိုရရှင်ကိုအမိပြု၍ဂတိတော်ကိုအမိပြု၍လောကီအညစ်အကြေးနဲ့ကင်းစင်လျက်ဖြေရှင်းနိုင်သောသူများဖြစ်စေဖို့ရမဆာတော်မူပါ။ဝမ်းမြောက်ခြင်းမျောလင့်ခြင်းမှာကိုရမျောလင့်ခြင်း၌တည်ကြည်တဲ့ခရရှင်ဝမ်းမြောက်လျက်ရဲရင်လျက်နေ့စဉ်သက်သာရှောင်လန်းနိုင်ဖို့ကိုရရှင်မဆာပေးသည်ကိုယ်တော့တတော်မီပြုကြကိုရရှင်တပါးပဲရှိပါတယ်တတော်အစမ်းနဲ့မလောက်ပါဘူးကိုတော့မရပါဘူးကြောက်ပါတယ်ညကိုရရှင်ရှိခြင်းတကွာရဲရင်ခြင်းကိုဖြစ်စီပါပါဗျာရောက်စီတိုင်းတို့ဒီကိုရရှင်ပြတိတော်ဆုံးလင်းလျက်လောကတွင်တက်တည်များဆွေးနွေးဖြစ်စီပါမည်ကြောင့်ဘယ်တော့တတော်ယေရှုနာမ၌ဆုတောင်းစကားပါလိမ့်ပါဗျာအာမင်